ဝိစိန်နဲ့သူမရဲ့ဂျာကပြဿနာအကြောင်းဖြစ်ရှင်းလာခဲ့တဲ့နီနီလင်းအိမ်ပြည်သူကြီးများအားလုံးပဲမင်္ဂလာပါခင်ဗျာခုတစ်ခေါက်မှာတော့ဝိစိန်နဲ့သူမရဲ့ဂျာကပြဿနာအကြောင်းကိုဖြစ်ရှင်းလာခဲ့တဲ့နီနီလင်းအိမ်ဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်နီနီလင်းအိမ်ဆိုတာကတော့ Miss Grand International ရဲ့ပွဲမှာ First Runner အဆုရရှိခဲ့သူအလှမဲ့တဦးလည်းဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးတို့ပြီးခဲ့တဲ့ရက်ပိုင်းကတော့နီနီလင်းအိမ်နဲ့ National Director ဖြစ်သူထူဝန်လွန်တို့ရဲ့ဂျာမာပြဿနာတွေဟာတက်နေသလိုပရိသတ်တွေဟာလည်းအထူးစိတ်ဝင်စားလျက်ရှိနေကြတာပါပြီးခဲ့တဲ့ Miss Grand International ပွဲမှာမြန်မာနိုင်ငံကပရိသတ်တွေရဲ့ vote အများဆုံးနဲ့ top 10အထိတိုက်ရိုက်တက်ရောက်သွားခဲ့တဲ့ First Runner အဆုရှင်အဖြစ်မြန်မာခုံဆောင်နိုင်ခဲ့သူနီနီလင်းအိမ်ဟာခုချိန်မှာတော့မြန်မာနိုင်ငံမှာအမှုပညာလုပ်တွေကိုစက်တိုက်လောက်ကင်နေရပြီပဲဖြစ်ပါတယ်တဆက်တည်းမှာပဲနီနီလင်းဟာသူမကို Miss Grand International မှာ First Runner Up ဆိုတဲ့နေရာရရှိအောင်ပံ့ပိုးပေးခဲ့ပြီးဗုံများစွာပေးခဲ့တဲ့ဝိစိန်ရွှေဆိုင်ကိုသူမအနေနဲ့မြန်မာနိုင်ငံကိုပြန်ရောက်တဲ့အချိန်မှာဝိစိန်ရွှေဆိုင်ရဲ့ဆက်သွယ်မှုကိုလက်မခံသေးလို့တစ်ဖက်မှာတော့တခြားရွှေဆိုင်များစွာရဲ့ကြော်ညာတွေကိုလက်ခံရိုက်ကူးနေခဲ့တာပဲဖြစ်ပါတယ်ဒီအချိန်မှာတော့ပြည်သူတွေဟာနီနီလင်းကိုစတင်ဝေဖန်လာခဲ့ကြပြီးနီနီလင်းအနေနဲ့Miss Grand International ပြိုင်ပွဲမှာဆုရရှိခဲ့တာကကိုတိုင်ကြိုးစားခဲ့လို့ဆိုတာကမှန်ပေမဲ့နောက်ကနေဖုတ်ပေးပြီးတော့စပို့ပေးခဲ့ကြသူတွေနဲ့ National Director အထူးအလွန်သာမကောင်းခဲ့အခုလိုဖြစ်လာမှာမဟုတ်ဘူးဆိုပြီးတော့လဲဝေဖန်ခဲ့ကြတာပါဒီအကြောင်းကိုတော့နီနီလင်းအနေနဲ့အဖြစ်မှန်ကိုမနေ့ကဝိစိန်ရွှေဆိုင်ရဲ့ပွဲတစ်ခုကိုပထမဦးဆုံးတက်ရောက်လာခဲ့ရင်းနဲ့ဖြေရှင်းလာခဲ့ပါတယ်နီနီလင်းအနေနဲ့ဝိစိန်ဆိုင်ရဲ့ကိစ္စမှာသူမဟာမြန်မာနိုင်ငံကိုပြန်ရောက်လာခဲ့ပြီးချိန်မှာဝိစိန်ဆိုင်ရဲ့ဆက်သွယ်မှုကိုစောင့်နေတယ်လို့ဝိစိန်ဆိုင်ကလည်းနီနီလင်းအိမ်ရဲ့ဆက်သွယ်မှုကိုစောင့်နေရင်းနှစ်ဦးခြားကအပြန်လဲနားလည်မှုလွဲသွားခဲ့တာဖြစ်တယ်လို့ဖြေရှင်းရင်းနဲ့အခုပွဲလေးကိုလည်းသူမအနေနဲ့ကျေးဇူးဆက်အိမ်နဲ့တက်ရောက်လာခဲ့ပေးတာဖြစ်တယ်လို့ကောင်းနေတဲ့သူတယောက်အနေနဲ့ထွက်ပြီးတော့ live ဖြေရှင်းနေကြမလို့ဒါကြောင့်မလို့အပ်တာတွေကိုမဖြေရှင်းခြင်းဖြစ်တယ်ဆိုပြီးတော့ပြောသွားခဲ့တယ်လို့ဆရာထူးအလွင်နဲ့ပြဿနာတွေအကြောင်းကိုတော့တစုံတရာမှဖြေရှင်းသွားခဲ့ခြင်းမရှိပါဘူးခင်ဗျနီနီလင်းအိမ်နေနဲ့သူမငယ်စဉ်ကတည်းကဖျားတရားကိုတော့ကိုင်းဆိုင်ပြီးတော့သိခန့်စိတ်ပါရမီပြည့်ဝအောင်နေထိုင်နေဆိုပြီးတော့လဲထပ်ဆောင်းပြောပြသွားခဲ့ပါတယ်။ဟုတ်ကဲ့ပါပရိသတ်ကြီးတို့အနေနဲ့ကောနီနီလင်းရဲ့အခုလိုဖြည့်ရှင်မှုအပေါ်မှာဘယ်လိုများထင်မြင်သုံးသပ်ခြင်းလဲဗျ။ပရိသတ်ကြီးတို့ရဲ့ထင်မြင်သုံးသပ်မှတ်ချက်တွေကိုလည်းဒီဗီဒီယိုလေးရဲ့ comment မှာရေးပေးသွားနိုင်ပါတယ်။ဒီလက်စာထဲမှာပဲကျွန်တော်တို့ရဲ့ channel လေးကိုပရိသတ်ကြီးတို့အနေနဲ့ subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ပေးခဲ့ဖို့အတွက်တောင်းဆိုပါရစေခင်ဗျ။ဒါဆိုနောက်ထပ်ဗီဒီယိုမှာနောက်ထပ်နံပါတ်ကြီးအမှုပညာရှင်များရဲ့တင်ပြကြအောင်တဲ့အတူကျွန်တော်တို့ပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီး။ဟုတ်ဝိစင်ကလည်းနင်းကြီးကိုဟိုဆက်သွယ်ခဲ့ရပေါ့နော်။နင်းကြီးကလည်းအလုံးများတယ်ပြီးတော့ဟိုဝိစင်ဘက်ကကြောင့်နင်းကြီးစီကိုဒါရိုက်ကော်နက်ရှင်မရခဲ့ဘူးပေါ့နော်။နင်းကြီးကလည်းအမားတို့ဆက်သွယ်တာကိုစောက်တယ်။ဟာအမားတို့ငါ့ကိုပြောထားပြီးတော့ပေါ့နော်။အာငါ့စီမဆက်သွယ်လာသေးဘူး။အမားတို့ကလည်းဟိုနင်းကြီးမရောက်သေးဘူးထင်ပြီးတော့ဟိုနင်းကြီးစီဒါရိုက်မဆက်သွယ်လိုက်ဘူးပေါ့နော်။တိတိကျကျချက်ချင်းဖုန်းဆက်တယ်။ချက်ချင်းဖုန်းဆက်တော့အမားဖုန်းမကင်ဘူးနင်းကြီးစိတ်တောင်မကောင်းဖြစ်သွားဟဲ့အမားစိတ်ဆိုးသွားရလားမသိဘူးဆိုတော့ဒါပေမဲ့အမားအားညကြတော့အပြင်သွားနေလို့ဆိုတော့ဖုန်းပြဆက်တော့အမားအနင်းကြီးကျေးဇူးအရင်တင်ပါရဲပေါ့နော်။နင်းကြီးတို့နားလည်မှုလွယ်သွားတယ်။အာနင်းကြီးဘက်ကနင်းကြီးပြန်လုပ်ပေးပါမယ်။နင်းကြီးအလုပ်တွေလုပ်ပေးမယ်ပေါ့နော်ဝိစင်တို့ဆိုတော့အမားကလည်းအဲကျေးဇူးတင်ပါတယ်ဆိုပြီးတော့အဆင်ပြေသွားပါရှင်။ကျေးဇူးမတိတတ်တဲ့သူလည်းမဟုတ်ဘူး။အဲဆိုတော့လူဆိုတာကိုဟာကိုမှန်ကန်နေရမယ်ကိုဟာကိုလိပ်ပြလုံနေရမယ်ဆိုတော့ဟိုကောင်းပါတယ်ဆိုပြီးတော့နင်နီထွက်ရှင်းစရာမလိုဘူးလေနော်နင်နီကိုကိုနင်နီပျော်ရွှင်နေတယ်နင်နီကိုကိုအဲအေးချမ်းနေတယ်အဲနင်နီဒီနေ့ပွဲတက်ရောက်လေးပေးဖြစ်လာပါတော့ဒီနင်နီပြိုင်ပွဲမှာပေါ့နော်ချစ်ခင်ပြီးတော့ပေါ့နော်ဗုတ်ဟိုအားပေးခဲ့တဲ့အတွက်ကြောင့်နင်နီကကျေးဇူးပြန်တည်တတ်တဲ့အနေနဲ့ပေါ့နော်အဲဒီထောင်ဝရဝိစိန်နဲ့လက်တွဲပြီးတော့နင်နီအလုပ်လုပ်ပေးဖြစ်ပါရှင်